အိန္ဒိယနိုင်ငံရှိပိုင်းအော်ရီတာပြည်နယ်တဝမ်းမှာဇူလိုင်30ရက်နေ့ကမိုးချိုပြမှုကြောင့်လူ40ထပ်မင်းသေဆုံးပြီး35ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တချို့ကအရေးပေါ်အခြေအနေရှိရလို့နိုင်ငံပိုင်ရုံးမြင့်တက်ကြားဌာန AIR ကပြောပါတယ်။နေပတ်မှာမိုးချိုပြစ်ခဲ့တာဖြစ်ပြီးဘာဒရက်၊ဘယ်လာဆို၊မာရာဘန်၊ခါဒါ၊ကက်ဒတ်၊ကီရွန်ဂျာ၊နာရာကာ၊ဂျက်ပါ၊ကန်ဒရာပါရာနဲ့ပူရီခိုင်တွေမှာမိုးချိုပြစ်မှုဖြစ်ပွားခဲ့တာပါ။ဘာဒရက်ခိုင်နဲ့ဘယ်လာဆိုခိုင်တို့ကျင်းစီမှာသေဆုံးသူရှိဦးရှိပြီးမာရာဘန်နဲ့ခါရာခိုင်တို့မှာသေဆုံးသူ9ဦးကက်ဒရက်ခိုင်မှာသေဆုံးသူ4ဦးရှိရလို့သိရပါတယ်။တရထိခိုက်သူအများစုကစိုက်ခဲမှာစပားစီကျင်းနေချိန်မိုးချိုပြစ်ချခံခဲ့ရဖြစ်တယ်လို့အာနာပိုင်းကပြောကြားကြောင်းစင်ဝါသတင်းမှာဖော်ပြထားပါတယ်။ကျွန်မခိုင်စန္နာကျော်ပါ